関西先の問題中がဘာမေးလဲဆိုတော့温度湿度の調整温度ဆိုတာအပူချိန်湿度ဆိုတာက humidity ဆိုတိုင်းစာရဲ့ 調整ဆိုတာညှိတာပေါ့နော် adjust လုပ်တာညှိတာညှိဖို့တော့快適に過ごすための快適にအကောင်းဆုံးနေနိုင်ဖို့အတွက်ဆိုရင်ဥပမာအခန်းတို့စူပါမားကတ်တို့အဲ့လိုပုံစံမျိုးပေါ့နော်ကိုယ်အခန်းထဲမှာအကောင်းဆုံးနေထိုင်လို့ရတဲ့ cookie နော်စေကြောဒီလေရဲ့တန်ရှင်းမှုပေါ့နော်တန်ရှင်းမှုကိုလုပ်ဖို့အတွက်ဆိုရင်နေထိုင်လို့အကောင်းဆုံးဖြစ်ဖို့အတွက်လေရဲ့တန်ရှင်းမှုလုပ်ဖို့အတွက်ဆိုရင်လိုအပ်တဲ့ဆက်စုပြီးရဲ့စက်ကိုဆိုလို့ခိုးကြည့်တော့အဲ့ဒါပဲတဲ့ကတော့ size လောက်ရမယ်equipment တွေဘာတွေထည့်ရမလဲပေါ့နော်စောက်ထဲမှာဘာတွေထည့်ရမလဲဆိုတာကိုရွေးပါတဲ့နံပါတ်1က Q high 3 SA SSB Q high 3 SSB ဒါကplumbing and sanitary လို့ခေါ်တယ်ဥပမာရေပိုက်လိုင်းတွေအိမ်သားပိုက်လိုင်းတွေအဲ့ဒါကဒီမှာမေးထားတာကလေတက်အောင်ပေါ့နော်နေထိုင်လို့အကောင်းဆုံးလေတက်အောင်အတွက်ဘာတွေလုပ်အောင်လဲဆိုတော့ဒီဟာနံပါတ်1ပြောတဲ့ဟာကရေပိုက်လိုင်းတွေမိန်လာပိုင်လိုက်တယ်အဲ့ဒါပြောတော့ကျွန်တော်နံပါတ်1ကမှားတယ်နံပါတ်2က Reito Gucho Setsubi Koji Reito Gucho Setsubi Koji ဒီက Reito ဆိုတာ A ပေါ့နော် A ရဲ့လေတွေပို့တာလေပို့တာဆိုတော့ဒီက air conditioning ပြောတာပေါ့ဒီအပေါ်မှာ aircon တို့ဒီတယောက်တည်းနေတဲ့အခန်းတွေဆိုတော့ aircon ပေါ့နော်စူပါမားကတ်တွေမှာဆိုရင်တော့ပေါ်ကလေပိုက်အကြီးကြီးရှိတယ်ပေါ့နော်အဲ့လိုလုပ်တဲ့အစီအစဉ်ကိုလုပ်တဲ့အလုပ်ကိုဒါ Reito Gucho Setsubi Koji ကိုခေါ်တယ် Reito Gucho Setsubi Koji အဲ့တော့အဖြစ်မှန်နံပါတ်2ဖြစ်တာပေါ့နော်သူကလေပို့တာသူပဲပို့တာဟုတ်နံပါတ်3က Hold on Hore Koji ဆိုတော့ Hold on Hore Hold on ဆိုတာကအပူကိုထိမ့်မယ်တဲ့ Hore ဆိုတာအေးကိုထိမ့်မယ်တဲ့ Koji ဆိုတာဘာလဲလို့ဆိုတော့ကျွန်တော်တို့ရေနွေးတောက်တဲ့တပ်ပူတွေလိုမျိုးပေါ့နော်အပူအေးကိုထိမ့်ထားတာရေခဲတည်တာတော့မဟုတ်ဘူးအဲ့လိုမျိုးထိမ့်ထားတယ်ဆိုတာက insulation work တွေပေါ့နော်အဲ့ဒါတွေကမဟုတ်ဘူးသူကထိမ့်ထားတာမဟုတ်ဘူးဒီမိခွန်းရဲ့အဖြေကအစောက်ထဲမှာရှိတဲ့လေတွေကိုတန်ရှင်းအောင်လုပ်တဲ့ PC ဆိုတော့အဲ့မှာ aircon ဒီကတော့ aircon ပေါ့နော် aircon ကလေတန်ရှင်းအောင်လုပ်ပေးတာနံပါတ်4က Shobo Setsubi Koji Shobo မိတက်တာပေါ့နော်မိလောင်နေအစောက်ထဲမှာမိလောင်နေတယ်ဆိုရင်အပေါ်ကရေပန်းတွေကျတာအဲ့ဒါကိုခေါ်တာအဲ့ဒါ Shobo Setsubi Koji လို့ခေါ်တာအဲ့တော့အပြင်မှန်ကနံပါတ်2ဖြစ်ပါတယ်နံပါတ်10ကတော့ဒါပဲဖြစ်ပါတယ်တခြားပြီးချင်တာရှိရင်နားမလည်တာရှိရင်comment မှန်ခဲ့လို့ရပါတယ်မေးလို့ရပါတယ် okay ပါ good luck